မင်္ဂလာပါကျွန်တော်ဒီနေ့ညဝေပေးမယ့်နေ့လမ်းလေးကတော့ကျွန်တော်တို့အခုနောက်ပိုင်းမှာ Facebook နဲ့ Messenger ကပါရှင်းနေပြလိုက်တဲ့အခါမှာ ကျွန်တော်တို့တချို့ဖုန်းတွေမှာ Facebook တွေသုံးမရတာတွေ Messenger တွေသုံးမရတာတွေ အဲ့အရာတွေတက်ပါတယ်။ အဲ့အရာတွေကိုဘယ်လိုဖြေရှင်းရမလဲဆိုတဲ့နေ့လမ်းလေးကိုညဝေပေးသွားမှာဖြစ်ပါတယ်။အခုကျွန်တော် Messenger နဲ့ဥပမာပြပြီးတော့ညဝေပေးသွားပါမယ်။ ဒီနေ့လေးကိုမလောက်ခင်မှာကျွန်တော်တို့ဖုန်းထဲမှာပထမအသုံးပြုနေတဲ့ Messenger ကို uninstall လုပ်ပြရပါမယ်။အဲ့ဒါပြီးရင်ကျွန်တော်တို့ Chrome ကနေပြီးတော့ Messenger Operation ဆိုပြီးတော့ရိုက်ရှာပါ။ပြီးရင်ဒီ link ထဲကိုဝင်ပါ။အဲ့မှာဆိုရင်ကျွန်တော်တို့ Messenger version မျိုးစုံတွေ့ရမှာဖြစ်ပါတယ်။ကျွန်တော်တို့ဖုန်းရဲ့ Android version နဲ့ကိုင်းညီတဲ့ Messenger ကို download ရယူရမှာဖြစ်ပါတယ်။ ကိုဖုန်းရဲ့ Android version ကိုမသိဘူးဆိုရင်ဂျီနီလေးကိုကျွန်တော် page မှာတင်ထားပါတယ်ဝင်ရောက်လေ့လာနိုင်ပါတယ်ကျွန်တော်တို့တစ်ခုကိုရွေးလိုက်ပါမယ်ပြီးရင် download ကိုနှိပ်ပါပြီးရင် install လုပ်ပါအဲ့ဒါဆိုရင်ရလာတဲ့ Messenger ကကျွန်တော်တို့ဖုန်းရဲ့ version နဲ့ကိုင်းညီတဲ့ version ဖြစ်တဲ့အတွက်ကြောင့်မလို့အသုံးပြုလို့ရသွားမှာဖြစ်ပါတယ်။ ဒီနေ့လေးကမဲဆွေအတွက်အသုံးဝင်နေဆိုရင် like share လုပ်သွားပေးပါအသေးတင်တိုင်းကြည့်အောင်လဲ page ကိုဖော်လို့လုပ်ထားပေးပါနီးပညာဗီဒီယိုတွေကိုအပိုင် freelancer ရဲ့ youtube channel နဲ့ facebook page ကနေပြီးတော့အမြင်မျှဝေပေးနေပါတယ်။